de ma minga shi cha le la ba be da jaw a de de chan le mwa za je bi tu swe lan nge ya ba de nong na ga mye ja le tu le dui ma phong kha mya phit da be da jaw a mong dia mya phit khwa ge bi tu long wa chit ba de let's go mwe mong ni che tha da la mae ya de khin ye di yin lo ma no sai twe ne thi win ne shwe pin le ji de ga la na ta mi khin ye mong sai ko kwe so mo lo ni de ma sai lo sai nya ne phong ni lo pyo ka nya ye la de pyo nwe ko ko ta kha de ka na ne shou ni lo ba khin ma mong lai ne oh khin pyo mi li ye oh mong ta shin zai ye oh la ye nai lo ma ye da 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 twin ya ne ga ka ba de ma cha le la wa be da cha a de de chan le mwa za che bi tu swe lan nge ya ba de a long na ga myet da le twet twi ma phong kha mya phit da be da cha a mong dia mya phit khwa ke bi tu long wa chit ba de let's go a twin ya nai ga ka ba de ma me ga chi cha le la wa be da cha a de de chan le mwa za che bi tu swe lan nge ya ba de a long na ga myet da le twet twi ma phong kha mya phit da be da cha a mong dia mya phit khwa ke bi tu long wa chit ba de let's go ကပန်းဆိုရင်မောင်းကပေးမှာဝဲနေမပြပါမောင်းမအဲ့ဒီပန်းလေးညုံညင်နိုင်ငဲတစီပဲဖြာနာခင်းလေးချွေးနေတဲ့ခဏတာလေးကဆွဲစီတယ်ရလာအိမ်ခမ်းပြားလေးကမချစ်ဘူးပြောရင်လည်းဒေးမဲ့ဘဝပါကဲပြောဘလောင်များချစ်တာလဲမောင်းအပေါ်မှာကိစ္စတွေမဖောက်ပြပြပါနဲ့ဘယ်ချိန်ဒီချင်းလဲမေးနောက်ဖျောက်ပွင့်လာတဲ့အထီးချင်းမှာယုံလိုက်တာယောက်ျားသစ္စာကွယ်တာတစ်ခုရဲ့တည်တဲ့ဦးချီရဲ့ချင်းလို့ဒီလောကကြီးထဲမှာယူမိတဲ့ခင်ကိုတွေးကြည့်ရမှန်ပေမဲ့မဆုံးရှုံးချင်မှာချစ်တော့သူနဲ့ကွယ်ကွင်းရတာကြီးကိုမုံဆုံးရင်မှာသူ့ရဲ့တောက်ပတဲ့အလကိုတွေးကဖြောင်းမိရတဲ့ဘဝမျိုးညစဉ်ညတိုင်းအဲ့ချိန်နေနောက်ကြခဲ့ရလို့မထောက်စပဲမောင်းဘဝကိုတောက်ချခဲ့မလားလို့တွေးမိရင်မလိုလင်းချက်တွေစောက်သမျှလဲကြပြို Let's go အတွင်ညာနဲ့ငါကပါကျဲမှာမင်းကရှေ့ချလဲလာပါပဲဒါကြောင့်အတဲတဲ့ချန်လဲမွာစားကျဲပြီးသူ့ဆွဲလန်းခဲ့ရပါတယ်နှလုံးသားကမြစ်တာလဲတွေ့တွေ့မှာဖုံးထားများဖြစ်တာပဲဒါကြောင့်အမုံတရားများပြစ်ခွာခဲ့ပြီးသူ့လုံးဝချစ်ပါတယ် Let's go အတွင်ညာနဲ့ငါကပါကျဲမှာမင်းကရှေ့ချလဲလာပါပဲအကြောင်းအသေးတစ်ချက်နဲ့မွာစားချဲပြီးသူ့ကိုဆွဲလန်းခဲ့ရပါတယ်အွန်းအွန်းနှလုံးသားကမြစ်တာလဲတွေ့တွေ့မှာဖုံးထားများဖြစ်တာပဲဒါကြောင့်အမုံတရားများပြစ်ခွာခဲ့ပြီးသူ့ကိုလုံးဝချစ်ပါတယ်